know, TV video my pajam lila me so AWS yet S3's return lila chia, right? And AWS yet Amazon S3 Amazon S3 through a palace or two general S3 packet lule core. Okay, and packet so a time general blooming jillo yale so she dm a general reality PC de Bobby or general tell you yale. Okay, and let's oh, so was general. ကျွန်တော်တို့ရဲ့ဒီ PC တွေကိုကျွန်တော်တို့ကဒီ packet တစ်ခုထဲမှာသွားပြီးတင်ထားမယ်လိုအပ်တဲ့ရှင်ကြလို့ရှင်ကျွန်တော်ယူသုံးမယ် เออจนเราเนี่ยเซตแท้มาไอ้ data တွေကိုကျွန်တော်ကထားထားစရာမလိုဘူးအဲ့ဒါမဲ့ကျွန်တော်တို့မှာ video တွေရှိတယ် video တွေကို Google Drive ပေါ်တင်လိုက်မယ်ကျွန်တော်စက်တရားဖြတ်ပလိုက် Google Drive မှာအဲ့ video တွေရှိနေရပဲမပြတ်သွားဘူးအဲ့တော့ login နဲ့ရှင်ကြလို့ရှင်ကျွန်တော်ပြန်ပြီး download ဆွဲလိုက်တယ်โอเคကျွန်တော်အဆက်စရာတယ်အချိန်မီအဆက်စရာလို့ရတယ်